ဒီနေ့ကတော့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 
ကျေးဇူးတင်ကြရမျိုးကိုတော့ရောက်လာပါပြီ။ကောင်းမွန်ရမင်းသားဟာရန်သူပင့်ကူကိုနိုင်တဲ့အချိန်မှာပင့်ကူရပြီလို့တောင်းတတဲ့အတိုင်းအော်ရင်ပင့်တရားဖြစ်လာတယ်လို့ဆိုယူစကားရှိခဲ့တဲ့မျိုးလေးပါ။ဂျန်နာယီရီနဲ့ပြည့်နေတဲ့မျိုးလေးကတော့အေချမ်ဘီစိတ်ဝင်စားစရာကောင်းလာပါတယ်။ပင့်တရားမျိုးဝင်ဝင်ချင်းညောင်ပိနေပင်တွေကိုအများကြီးတွေ့ရတာကလည်းအံ့ဩစရာပါ။ဟောပြောရင်ပင့်တရားကြက်သေး
สุไลโอเคกูทีนี้เราเชิญอกูรู้ปิ้นเตียမျိုးยောက်น่ะบ่เนาะปิ้นเตียเนี่ยดีๆๆ9เยซีอกูรู้แชมป์ดาวน์ไมน์โหลาได้ชิมมาตัวจิอกูรู้ตลอดยี่โหกั่นกาวเนี่ยบ่ารู้แล้วตัวชิมเนี่ยยောက်แต่เนี่ยได้มาอกูรู้9เยซีเนี่ยอเมียนส่งเนี่ยอะตัวทีนี้สุโลชินเนี่ยปิ้นเตีย9เยซีมาตัวชิมดีปิ้นเตียปะวินชิมมาฉีได้ต้ายน้าเนี่ยมีပြီးတော့มาตัวรู้เยถั่วกုံปิซีนี้โหลาပြီးတော့ยောင်းฉะล่ะบ่เนาะอะจ้ะรอดีซีมาบลูถั่วกုံปิซีเดต้าถั่วกုံปิซีရှိတယ်ဆိုတော့สุโลเนี่ยอกูเนี่ยตั้วပြီးတော့เล่ล่ะจ้ะอ๋อเนาะโอเคทีนี้อกูเลยเวียใจอายชินี่นะครับอ่ะสุเล่ล่ะเองเนี่ยญาติเราเลยได้ปิซีนี้เลยเวียอ่ะเนาะครับก็บาเล่ไม่ถึงเนาะถ้าบาเล่ถ้าบาเล่ถ้าจริงถ้าจริงถ้าเนี่ยมีจริงมั้ยเนาะมีจริงมั้ยเนาะอืมรู้นี่แหละเนเนเลียวชินเนี่ยเนาะอะกูลีลาย่าจ้ะบ่โซโซชินดีคาจินอุโซโซชินโซดีมาโซโซชินจ่อซ่าบ่เปเปโซซีโดเนาะหยุดตีหม่งโดเนาะจั่วตนลีเนี่ยบ่อะไรมีจ่อซ่าโลยาเด้เนาะได้ยาไล่อะสุโดสิฮอวะเวมแจ้งเวมเนาะอะดอกูตะละโซลายาบียาบียาบีอ๋อโอเคโอเคไปป่ะเดี๋ยวนี้ก็ True Stan ป่ะเนาะคือกูไม่ได้ด่าพ่อบูเนี่ยแต่ปึ๊กปั่วซ่าโลยาเด้ตู้เสียตู้เสียโมမျိုးเล่ป่ะเนาะ True Stan ป่ะดาอะสุโซชินดีซีมาบาดิฉิดิเลยสรุปว่าเสร็จแล้วจริงๆเนาะญาติมาไม่ตื่นปูเลยฮะเจซุบ่ติมมาเลยตาไล่ปองเว้ยไล่ปองเว้ยปิ้นเตียซีก็เลยเวจินซีอาริอะหญ้าจีบาเว้ยทูซันเนี่ยอาสาสาริก็เลยอะหญ้าจีเป้ปริตัจจีเยสุละโตเลยสะสะซุซุเนี่ยชะแหวไปจาติเด้ทีนี้ด้วยฮินยาริဖြစ်တဲ့จะอูเยซีโตบูမုံညင်းချင်းစက်တာစရာတွေကိုလည်းဝယ်ခဲ့ပါသေးတယ ามองกาวอ๋อเนาะมองกาวยี่จิบล่ะตะเนเนเนาะฉู่เด้ครับจ้ะเนี่ยมีจิเนาะอืมเนี่ยก้องจุดเด้อจุดเด้อจ้ะฉู่เด้อเนี่ยเนาะดาวน้ําจิดาวบลูขอเลยดาวซัสซัมยูซัสซัมยูใส่ดาตอกไปบ่ะอ่ะใส่ดาไปบ่ะเนาะใส่ดาเออมาก้องเลยอืมเนาะเนาะใช่อ่ะกูอยากถ้ากลางกระจำยุ้ยกระจำยุ้ยว่าท่านพี่จำไว้ทุกท่านเดี๋ยวมาอุทุใส่ด้วยวิอุทุใส่เดี๋ยวจงอุทุเนาะเรามาละโอเคจงเล่นแล้วค่ะกูตาเราจงอุทุเวนี่เองเดคอเรชั่นด้วยปลายลงมาเลยไม่ตีวเนาะใส่เวนซาเสียไปปริตจีซีอย่าเลยส่งเลยเนาะเมียนๆทั้งๆนี่ก็တော့เวจินเสียริบาเป้ရှင်
ဒီနေ့အကိုချက်မဲ့ချက်သားကြောင့်ပါလို့ရှိရင်အကိုဒီမှာအာစီတိုဟုလို့ရတယ်နော်စီတိုဟုသွားဝယ်ရအောင်နော်ဟောဒီမှာတွေ့ပြီစီတိုဟုစီတိုဘူးစီတိုဟုဘယ်လိုရအောင်လဲအတော့ညာဘူးတုံတုံမတိုင်ညာဘူးတုံတုံနော်အဲ့ဒါလို့ရှိရင်ဘယ်တော့မှလို့ကျင်တာအာဆယ်တုံးလောက်ပေါ်ယူလိုက်မယ်နော်ဆယ်တုံးပေးပါဟောဒီအောင်ဒီဒေသမှာဘယ်လိုခေါ်သေးလဲယင်းဒီစီတိုဟုကိုအာတုံဘူးမှလို့လဲခေါ်တုံဘူးငန်โอเคโอเคไม่มาอีกแล้วจ้ะรู้สึกอีกครูเนี่ยนะไม่อยากไปตบหุ้งอ่ะตบหุ้งเนี่ยตบหุ้งแล้วขอตบหุ้งอ่ะตบหุ้งเนี่ยน้องเลยขอเลยโอเคค่ะอะปูเจตุไทยเจตุไทยมาเลยโอเคเจตุจะมาเลยมาเลยပန်းဝင်ပန်းဝင်ပဲအခုဒီဒီအုတ်ထုတ်မှာ decoration လုပ်ဖို့เนาะပန်းမှာတွေ့မင်းမျိုးပန်းလေးနော်မင်းမျိုးပန်းလာတယ်ဘာရာသီဥရုအေးလို့လားမသိတော့ဘူးဟုတ်တယ်ပန်းတွေအများကြီးတယ်အဲ့လိုရှိရင်အခု decoration တဲ့ပန်းလေးရပြီအုတ်ထုတ်လေးရပြီเนาะဒီမှာရာသီဥအေးလို့လားမသိဘူးတာရှိခံတယ်ဒီပန်းเนาะကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ ပရိသတ်ကြီးအမေးချင်တဲ့ဝတ်သက်ချင်ဆိုင်မှာအားပေးနေလိုက်ကြတာဆုလက်တို့လည်းဝင်အားပေးလိုက်အောင်မေတကယ်တော့ဆုလက်တစ်ခါမှမစားဘူးပါဘူးသူတို့စားတာမြင်တော့အယဉ်ကိုစားချင်နေပြီစားကြည့်လိုက်အောင်မေနော်ဒီအမေးချင်လို့ဆိုဒီမှာလို့ဒီ training app ဆိုရင်ငါးရက်စီတစ်စီးမှာသိပေးရအောင်နော်အော်အဲ့ဒါငါးရက်စီနဲ့ကျွန်တော်စားရတာပေါ့ဟုတ်တယ်များစားပေါ့များစား app စားလိုက်နော်ဒီအဆိုကိုတော်ရီရောက်ကံကပေါ့နော်ငါးရက်စီနဲ့လည်းကြုံတယ်အဲငါးရက်စီမှာဆိုလို့ရှိရင်အတိနဲ့လည်းအဆုံရှိတယ်နောက်ဒီလိုမျိုးငါးရက်စီမှာတစ်ခါရတဲ့အမဲကျင်တို့ဝသားကျင်တို့လည်းအကူအနေနဲ့စားခွင့်ရတာပေါ့နော်ဒါဆိုကိုအများကြီးကံကောင်းတယ်နော်ငါးရက်စီကျေးဇူးတင်ရမယ်ကျေးဇူးတင်ရမယ်နော်ပြင်တရငါးရက်စီဟုတ်တယ်ကိုစီးလဲဝယ်လို့ပြီးပြီးစားရတာလည်းစုံနေပြီဆိုတော့ပြင်တရရေကန်ကိုသွားလဲမယ်ဆူရတုနဲ့ထူလိုက်ခဲ့ဖို့အတွက်ပရိသတ်တွေကိုလည်းဖိတ်ခေါ်ပါရနော်ပင်တရားမျိုးရဲ့ဒန်နာယီစနေဒီရေကန်လေးမှာဆူရနဲ့ကိုးသားတော့လီငင်းခင်ရင်နဲ့အလှပတွေကိုကြည်နေရပါငငယ်တော့ကတင်ငယ်ရတဲ့ဒွိမင်တော်ပုံမြင်လေးကလည်းဒီရေကန်ကိုပြောတာလို့ပြောပါတယ်လက်သမီးတွေရေချိုးစင်းတဲ့ရေကန်လေးဟာအခုရက်ထိကိုတာယာနေတော့မှာပဲဒေသခံတွေကတော့ဝေတောင်ပြည်ကလက်သမီးခုနှစ်ဖော်နေကမာရမင်းသားရဲ့ဇလန်းလေးကအခုချိန်ထိဒီရေကန်မှာအသက်ဝင်နေစေလို့တင်စားကြပါရစေ။တကယ်ပဲရေကန်ကလည်းတာယာပြီးတော့လှပပါရစေ။ရေကန်ပဝင်းကျင်မှာရှိတဲ့ညောင်မင်းကြီးတွေကလည်းဒီရေကန်ရဲ့အလှပကိုထင်ရှားအောင်လုပ်ပြီးနေပါရစေ။ရေကန်ကနေမြှောက်ကြည့်လိုက်ရင်တောင်တွေနဲ့ဇီရီဖျားတွေကိုလည်းအထင်ရှားတွေ့မြင်ရမှာပါပဲရှင်။မောက်ခုရောက်နေတဲ့နေရာကပြောရမယ်ဆိုလို့ရှင်ဒန်နာရီရဲ့နေရာလေးမှာเนาะအခုပင်တရားမျိုးရဲ့တကယ်ကိုအထင်ကရားဖြစ်တဲ့ပုံတလုံးရေကန်ကြီးနားမှာဒီရေကန်နဲ့ပတ်သက်တဲ့ရာဇဝင်ပြောရမယ်ဆိုတော့ဒန်နာရီသဘောပေါ့เนาะဒါလေးလည်းညီမတို့ငယ်ငယ်လေးကမှတ်သားဘူးတဲ့ဒီရေကန်မှာဆိုလို့ရှင်ငွေတောင်နှမင်းကြီးရဲ့သမီးတော်နှစ်သမီးခွနှစ်ဖော်အမြင်နဲ့ရေလာချိုးလေးရှိတယ်တဲ့အခုအဲ့ဒီမှာတရက်မှာရေလာချိုးရင်းနဲ့အဲ့ဒီနှစ်သမီးခွနှစ်ဖော်တဲ့ကအငယ်ဆုံးနှစ်သမီးလေးကမင်းသားလေးနဲ့တွေ့ပြီးချစ်ချိုးတွေ့ခဲ့တာတဲ့ဒါညီမတို့ငယ်ငယ်လေးကလေးဘွားတွေကအဲ့ရောင်ရဲ့ပုံမြင်ဖြစ်နေလဲမှတ်သားခဲ့ရတယ်ပြီးတော့စာရီထဲမှာလည်းသင်ခဲ့မှုတဲ့အကြောင်းလေးပေါ့ကိုဟုတ်လားနောက်တစ်ခုကရှိသေးတယ်ဒီမှာလေကျွန်တော်အဖင်ဒီပင်တရားမှာဒီနေထိုင်တဲ့ဘော်ဒီဒီညုကန်နေပေါ့နော်ဒီမှာလာပြီးချူရတယ်ဒီချူတဲ့ခါမှာဆိုလို့ရှိရင်တို့ကအဲ့လိုကင်မွန်းနေကင်မွန်းအမှုံပေါ့နော်ကင်မွန်းဒီမှုံကင်မွန်းဒီအမှုံနေမှုံနေတို့ကအဲ့လိုတက်ချူပြီးတော့ရေချူလို့ရှိရင်အသားဖြူရဲ့တို့ကိုသိရတယ်ဒီကတိတ်ဟုတ်ပါလားအဲ့ဆိုလို့ရှိရင်ဟိုမြို့မှာလို့ပေါင်းတင်နိုင်ပါတယ်မလို့တော့ဘူးတို့အဲ့ဒါလို့ရှိရင်ရေချိုးဝါးကြီးမှနဲ့တူရင်တော့အခုကစေချိုးရတာဆင်းနေပေါက်နေပြီဟုတ်ကဲ့ဒီနားမှာလည်းရေကန်ပဝင်းကျင်မှာလည်းတကယ်တာယာတယ်နော်အခုနော်ဟုတ်တယ်အဲ့တို့ဒီတာယာလှတဲ့ပင်တရားမြို့ရဲ့အထင်ကြီးကနေရာဖြစ်တဲ့ဒီပုတ်လုတ်ကံမှာအကူကနေဒီနေ့မနေ့ကကိုဈေးမှာဝယ်ခဲ့တဲ့ဒီစက်သားရဲ့နောက်ဒေတာထွက်ဒီဆန်အရဲ့တို့တော့ပါလို့ရှင်စီတိုဟူလို့နေအကူကစက်သားစီတိုဟူနဲ့စက်သားနဲ့ကြော်မှာပေါ့နော်ဟုတ်ကဲ့အကူမြို့ကနေကတော့ဒါကိုတိုဟူနန်တို့ခေါ်တယ်အဲ့တော့ဒီမှာပါလို့မဲ့ဆိုလို့ရှင်အာဂျင်းပေါ့နော်ဂျင်းလို့ဆင်ထားမယ်ဒီဒေတာမှာထွက်တဲ့ကောက်ငင်းအရဲ့ပေါ့နော်ကောက်ငင်းဆန်အရဲ့ပေါ့နော်နောက်လို့ရှင် QC လို့မဲ့နောက်စားရဲ့တကြားရဲ့မြို့ကောက်မှုရဲ့ပေါ့နော်ပထမဦးဒါတွေကိုအကူကမယ်နေလုံးမှာနော်မယ်နေလုံးမှာဆိုတော့ပထမဦးဆုံးကိုပါထည့်မဲ့ဆိုလို့ရှင်
จีนเทมเมจีนเอาสิชาชาใช่มั้ยจีนถ้าเราชิมเลยกูก็ซีเรียสจะตะกูกูต้องไปกันเนาะจีนเนเน่เทมเมโอเคบาเทมมาเลยกูกูซาเนเน่เทมเนาะโอเคซาเราอนุญาตไม่ถือว่าคิวซีจะเทอุ้มเมเนาะเราดูซีตัวกูก็เลยเน่ๆกันเลยเนาะเอาดูชินจะจาเน่เทมเมโอเคยิงโซทานี่เนี่ยเปียหน่อยอุ้มมาเลยกูอ่ะเนาะนี่ไปยอมเลยกูคิวซีเนาะคิวซีเทมเม คือพี่รู้ใช่ไหมโอ้ว่าดีเรื่องกางผงเทมเลยกางผงเทมเลยโอเคแล้วก็เห็นเราเห็นเงี้ยกางเทมเนาะเนาะเนาะค่ะสั่งเยอะคลิปอยู่ว่ะเนาะถ้าก็จะรอถ้าแค่แม่จีเป็นเราชิมเลยกูดีมาสูตรเช่นจะส่งกล้วยเทมเนาะเด็กเกลือเด็กเกลือดีสั่งดีกางยิ้งสั่งเยอะไม่ชิวสูตรเช่นเนาะกูรู้มีบ่มาสูตรเช่นซูเปอร์มาร์เก็ตมายาวนี่เลยดีChinese rice wine โอเคแล้วพี่อ๋อตัวบุ้งเงินต้องเทมไหมตัวบุ้งเงินต้องก่อนเนาะตัวบุ้งเงินต้องที่มาตัวเชื่อกูต้องนู่นเอาเทมเนาะโอเคถ้าเราเชื่อซาซาเลยมาบ้างใช่ไหมเนาะกูเนาะถ้าเราชิดเอากุนูโยบีกุนเนลัยของกูเนาะอ่ะส่วนเราที่จะทำเราอยากทำบ้างใส่ถั่วลามเลยใส่เวนซาเซียไว้ถ้าไม่ถั่วลามเนาะจะใช้บะมาทำเป็นเทลโอเคแล้วพี่ซีโตบุ้งนั่นเราบารัวเลยใช้ได้ตัวสูงมือเลยไม่ใช้ได้ตัวสูงดีนั่นมันแค่ไหนเราไม่รู้ใช่เนาะกูเนา
ကောင်းရင်ဆက်ကဲတော့အခုဘာလုပ်မလဲဆိုလို့ရှိရင်မရီနေအနည်းဆုံး2နာရီလောက်ထားလိုက်မယ်။ဩ2နာရီ။တကယ်လို့ဆိုရင်ဒီဟိုညဘက်မှာပေါ့ရေကက်တက်တာတွေမှာဆိုလို့ရှိရင်တညာလုံးတိတ်ထားလို့ရှိရင်ပို့ပြီးရောရတာပို့ကောင်းတာပေါ့နော်။ဟုတ်ကဲ့အခုလောဆယ်တော့ညီမတို့ချိန်2နာရီ2နာရီ2နာရီထားလိုက်မယ်နော်။ဟုတ်ကဲ့ကိုယ်ကျသား2ထားရတော့ရရမယ်ဒါပေမဲ့နည်းနည်းလိုသေးရေနော်။ပုံမှန်ဆိုရင်ရေကက်တက်တာတွေမှာတညာထားမှာဟုတ်တယ်ခုကတော့2နာရီလားပေါ့2နာရီပြီတော့မှာပါအခုညီမတို့ခုရောက်နေတဲ့ဒီပုံတော့ရေကန်ကကြတော့ညီမခုနပြောသလိုပင်တရားမျိုးရဲ့တကယ်ကိုထင်ရှားကြောက်ကြတဲ့နေရာပေါ့နော်နောက်ထပ်လက်ပတ်ဆရာထင်ရှားနေရာရှိအောင်မထင်လဲရှိတယ်ဘာလို့ဆိုဒီပင်တရားမျိုးကိုလာမဆိုရင်ပေါ့နော်အဲ့လိုမဖြစ်မနေတွားရောက်ရမယ့်နေရာကတော့ရွှေဥမင်းတဘာဝလှိုင်ငူတော့ဟုတ်ဟုတ်ကဲ့ဒါနဲ့မဲ့တော့အရင်နေကြဘူးနေရာကိုဒါပေမဲ့ညီမမရောက်ဘူးဆိုတော့လေအဲ့ဒီမှာဘယ်လိုထူးခြားမှုတွေရှိလဲထူးခြားမှုကဘာလဲဆိုလို့ရှိရင်ဒီအဲ့ဂူကြီးဖြစ်ပေါ်လာပုံပေါ့နော်ဒီအဲ့တောင်မှာကြောက်တောင်ပေါ့နော်အဲ့ကြောက်တောင်မှာဒီရေတိုက်စားရင်းနဲ့သူကအဲ့လိုမျိုးလှိုင်ငူကြီးဖြစ်လာတာအဖြစ်ဖြစ်နဲ့ကျေလာပေါ့နည်းကျေလာတာနောက်အဲ့ထဲမှာဆိုလို့ရှိရင်ဒီခိအဆက်ဆက်ကနေပြီးတော့မှဒီထုထားတဲ့ဒီစင်တုတော်တွေပေါ့နော်သူကညံတော့အမျိုးမျိုးရှိမယ်နောက်အဲ့ဟာတွေကဒီနေရာမလက်ဒီအဲ့ဂူရဲမှာကင်းအောင်နေတော့အကိုကြားသိရတာပေါ့နော်အဲ့လိုမျိုးလေးအကိုပြောမှာပဲသွားပြီးတော့ဖူးချင်လာပြီနည်းနည်းဖြင့်ညီမတို့သွားမှာဟုတ်တယ်သွားမယ်နည်းဖြင့်လို့ရှိရင်ညီမနဲ့ကိုယ်လည်းအိမ်သွားကြမယ်နော်ဟုတ်ကဲ့ပါအကိုโอ้ดีมากยาบีจะตายาบีอะคือရှင်ประมาณอุซุงบาลุไม่รู้ရှင်กูเจ๊อุบ่เนาะดีมาเจ๊อุผอกแท้เจ๊อุผอกแท้มั้ยเจ๊อุ3ลงมั้ยทีละ2ลงยาบีอ๋อ2ลงมั้ยทีละโอเคเนาะเจ๊อุแท้อย่างมั้ยเจ๊อุก็เจ๊อุแท้มั้ยซ้ําไล่ตาเจ้าละย้อนเนี่ยออกมาบ่เนาะย้อนเนี่ยอ่ะเนาะโอเคเอลุมะเนกินอะกูดีมาบาลุทาดุโลชิงซะซะอูซีทิทามั้ยเนาะซีทิทามั้ยโอเคอะกูดีมาซีเจ้าละမျိုးอะจุจ่อมาซะรอซีออเนเนี่ยก็เมียๆดูอ่ะบ่เมียๆแท้ไปอ่ะเนาะถ้าซะโลชิงอะกูจะต้าจ่ออ่ะแลရိုးရှင်းပြီးတော့လွယ်ကူတယ်နော်အကောနော်အကောထူးခြားချက်အနေနဲ့ဒီဒေတာမှာရနိုင်နေစီတိုဘူးစီတိုဘူးထည့်သုံးထားတယ်ပြီးတော့ကောင်းချင်းဆန်အရက်ထည့်သုံးထားတယ်နော်ဟုတ်ဒီနေ့ဆိုလို့ရှိရင်ဈေးထဲမှာဆိုလို့ရှိရင်လည်းအကောခုနဘက်ခင်ကအကောတွေ့ခဲ့ရတာမျိုးဟိုခါချင်းဥတို့ခါချင်းဆိုလို့ရှိရင်ထူးထူးဆန်းဆန်းပေါ့နော်အဲ့ဒါမျိုးလေးစားအဲ့ဒါအဲ့လိုခါချင်းဥကြော်ဆိုတော့စားကောင်းတယ်လို့ပြောတယ်သူတို့ကခုနကမစားရဲလို့မစားခဲ့တကယ်စားလိုက်ရမှာလို့နည်းနည်းအဲ့လိုချက်ချင်းဖြုံဖြုံလေးစားလို့တော့ကောင်းတယ်ဒီလားအဲ့ဒါမျိုးနောက်ဟာကျတော့ပဲဒီလိုမျိုးပဲသေးဆိုတဲ့မျိုးစုံပဲနော်ဟင်းဟင်းမျိုးဆိုတဲ့မျိုးစုံပဲပေါ့နော်အဲ့ကျတော့ဒီလိုမျိုးဈေးထဲကိုသွားပြီဆိုလို့ရှိရင်အကောဆိုချက်ချင်းအများကြီးပဲဟိုချက်ချင်တာပေါ့နော်အဲ့ဒါမျိုးလေးဟုတ်ကဲ့ဒါပေါ့အကိုကကြားတာညင်းညင်းသမားလေးချက်စရာလေးပဲဖြစ်နေပါတော့เนาะအခုဆိုညီမတို့ကဒီမှာကဖွင့်တကူအစီအစဉ်မှာကဟင်းချက်တာလဲပါတဲ့အတိုင်းပဲပေါ့เนาะဒီလိုမျိုးတို့တို့ရဲ့ delay ထွက်တဲ့ကောက်ပဲသိနေနေပြီးတော့စားကြအစုံလေးကိုရွေးချယ်ပြီးတော့ချက်ခွင့်ရတဲ့အတွက်ဒါတော်တော်လေးထူးခြားပါတယ်နောက်ဒီထူးခြားစီတူဆိုတဲ့ဈေးထဲမှာစီတူဆိုဘေးလို့မရဘူးဟုတ်တယ်နော်စီတူဆိုဒီ data တွေခေါ်ရတာရွာလဲနေတာပေါ့เนาะတို့ခေါ်လေးနဲ့အကိုတို့ခေါ်ဝဲနေတယ်မသိမတူဘူးလေเนาะဒါပေမဲ့နောက်တစ်ခါလာရင်တော့ဒါမှတ်မိပါမယ်တူဘူးငန်တော့เนาะအခုဆက်မိတာပါတေချာပါတော့ထောက်ထပ်ပြီးတော့လားလေဟုတ်ကဲ့ညီမလည်းလိုက်မယ်လေအခုကြားလည်းမသွားနဲ့အဲခေါ်ပါပေါ့နော်အဲ့လိုရှိရင်ပါဘူးဆိုစီပုတ်ပတ်ဆောင်ထားမယ်ဟုတ်ကဲ့စီယိုနည်းနည်းပူအောင်ထားမယ်တကယ်လို့ပူပြီးစွားတဲ့တဲ့ပဲနည်းနည်းအဲ့လိုမီးကိုနည်းနည်းလျှော့ပါပေါ့နော်မရှိဘူးမှာစသားကိုထည့်မယ်အော်ဟုတ်ကဲ့စသားဒီမကြောက်ခင်မှာဒီမှာခုအခုစဉ်းစဉ်းထုတ်ထားတဲ့ဒီမှာဆိုလို့ရှိရင်ပြောင်းမှုမဟုတ်ရှိရဲ့နော်ပြောင်းမှုလို့မှာနည်းနည်းတော့လူလိုက်မှာပေါ့နော်ဟုတ်ကဲ့ဒီလိုမျိုးနော်ပြောင်းမှုမဟုတ်လေးနဲ့လူပြီးကြောက်မှာကျမမုတ်ကလည်းဒါစူပါမားကတ်တွေမှာလွယ်တကူပဲလို့ရနေပါတယ်เนาะတကယ်လို့ဒီလိုမျိုးမလူပဲနဲ့ဒီအမှုန်ဒီထဲမှာထည့်ပြီးရောနေပြီးကြောက်ရင်လည်းရတယ်เนาะဟုတ်ကဲ့တခါလေးတက်တယ်လို့ပြောလို့ရတယ်ဟုတ်ကဲ့ကြက်ဦးနဲ့တခါရောနေလို့ရှင်လည်းရဟုတ်ကဲ့တို့တဲ့ပြေလေဒီရှမ်းပြည်တောင်ပိုင်းမှာရှမ်းပြည်ဘက်မှာပေါ့เนาะအစားအသောက်တွေတို့ရဲ့ဒလိရွာအစားအစာတွေကတအားများရယ်เนาะဟုတ်ကဲ့အများကြီးပဲ
เนาะနိုင်ငံခြားရောက်လို့ရှိရင် Kentucky Fried Chicken ချက်တယ်လို့ဆိုလို့ရှိရင်ဒီကြတာကျတော့ໃຈမှာတည်ကြတယ်โอเคဟောဒီနည်းနဲ့အဲ့လိုကျွတ်တယ်လေသူကလည်းအပြင်းပါလေเนาะဒီပြောင်းမှုထည့်ကြထားတဲ့အားသာချက်ပေါ့เนาะအခုပြောသလိုကျွတ်ကျွတ်ကလေးဖြစ်ချင်းနေဆိုလို့ရှိရင်စီအရန်ပူစီအရန်များဖို့လိုတယ်နောက်လို့ရှိရင်ဒီစီကိုအရန်ပူအောင်လုပ်ထားပြီးလို့ရှိရင်ကျက်သားထည့်မယ်ဆိုလို့ရှိရင်တော့မြို့နည်းနဲ့ရှော့လိုက်ဒီပြန်ရှော့ပေးရမှာပေါ့เนาะတက်ဖြည်းဖြည်းချင်းဆိုလို့သူကျက်သားအထည့်ရမှာကျက်တာပေါ့เนาะဟုတ်ကဲ့ဒီလိုအမီအရန်ပြင်းသွားလို့ရှိရင်သူကအပြင်းတော့တခါအဲ့လိုမျိုးညီရဲနာပဲဒါပေမဲ့ထဲမှာကျက်သားမကျက်ဘူးเนาะဒီဟာကျက်သားကျွတ်တဲ့နေရာမှာလို့ရှိရင်အဓိကဟိုတိထားရမယ့်အချက်လေးပေါ့เนาะဟုတ်ကဲ့ဆိတ်ရှိရှိနဲ့ကျော်ဆိတ်ရှိရှိနဲ့ကျော်ရမယ်เนาะအဲ့ဆိုဒီကိုကျက်သားကျော်လေးဆက်ပြီးကျော်လိုက်เนาะအဲ့ကြောင်ပြောင်းလာပြီ။အဲ့ကြောင်ဒီနှစ်ဖက်စလုံးမှာအလိုနင်းယူအောင်ကျွတ်အောင်ဆိုလို့ဆိုလို့ရှိရင်တော့လှန်ပေးရအောင်ပေါ့နော်။ဥပဒေပဲနော်။စိတ်ရှိရှိနဲ့ကျွတ်ပါမယ်။စိတ်ရှိရှိနဲ့ကျွတ်ပါမယ်ခင်ဗျာနော်။အနက်လျောင်မှွေးနေစီတုံးနဲ့လေလာပါတယ်နော်။အတုံးတရဆိုလို့ရှိရင်တော့တန်းပြီးလို့ရှိရင်နည်းနည်းတော့နင်းယူအောင်တန်းလာပြီ။ခဏလေးဆိုလို့ရှိရင်မရဘူးပေါ့နော်။တကယ်တော့ဒီကားမျိုးဆိုလို့ရှိရင်မကြော်ချင်းဆိုလို့ရှိရင်ဒီသူစတားရယ်ကြော်တဲ့သူဆက်ရှိရတယ်ဒီကား။သူအပူချိန် control အကောလုပ်ထားပြီးသား။အဲ့ဆိုလို့ရှိရင်အဲ့လိုမျိုးကျွတ်လို့ရှိရင်ပူပြီးလွယ်တယ်နော်။ဒါတော့စိတ်ရှိရှိနဲ့ညီမတို့စောင့်ကြည့်နေရအောင်เนาะဒါကိုညီမတို့ထမင်းစားတဲ့အခါမှာအဓိကဟင်းလျာအဖြစ်နဲ့ထည့်ပြီးရတယ်သုံးလို့ရတယ်เนาะရပါတယ်เนาะအဲဆိုလို့ရှိရင်ဒီတုံးကဆိုရပါပြီဟုတ်ကဲ့ကိုဒီနေ့ခင်မှာစက်သားကြော်ဆိုလို့ရှိရင်အဆက်ဘောနော် spicy ဆိုပြီးတော့ဝယ်စားကြရလဲခက်စားနေပြီဆိုတော့ဒီထဲမှာညီမတို့အဆက်လည်းထည့်လို့ရမှာပဲရပါတယ်ဒီထဲမှာလို့ဆိုလို့ရှိရင်ဒီညူတိမှုန့်လေးပေါ့ဗမာဆန်ဆန်ဆိုလို့ရင်တော့ညူတိမှုန့်ပေါ့เนาะအယောင်လေးမှုန့်ထည့်လို့ရတယ်အယောင်လေးမှုန့်ထည့်လို့ရတယ်မှုန့်ထည့်လို့ရတယ်အဆက်ကြိုက်တဲ့သူကအဲ့လိုကြော်လို့ရတာပေါ့เนาะဝင်လိုက်တာကိုအကူကကြတော့မျိုးဒီခင်းဒီဆော့ဆိုတမတိုဆော့ဆိုတဲ့နာမည်ကြိုက်ဟုတ်ကဲ့မုံညင်းညင်းလေးနဲ့ဆိုလို့ချင်းအကူပို့ပြီးတော့ကြိုက်ဟုတ်ကဲ့ခုဆိုလို့ချင်းနေရန်ကုန်မြို့မှာရှိလာပါပြီဒီလိုမျိုးဒီ fried chicken ပေါ့နော်အဲ့လိုမျိုးဒီအောက်လက်တွေအများကြီးရှိလာပြီအဲသူတို့ရဲ့ကြော်တွေဆိုဒီလိုဒီလိုတိုင်းပဲနော်အဲ့လိုနီရေးရေးလေးနဲ့ပေါ့နော်ဒီအရေးကောင်းစားစားတော့ဟုတ်တယ်နော်အရေးကောင်းစားစားတော့တော့ဟာကတည်းကကြာသားကြော်လေးကိုအိမ်မှာနော်ကိုယ်တိုင်ကြော်စားလို့ရပြီဟုတ်တယ်လည်းကိုပြရရွှေရှင်နေနော်အခုချက်ပြတဲ့အစားအစာရဲမှာဆိုလို့ရှိရင်ဒီချဲမီထွက်လာရင်လည်းချက်ပြတဲ့အစားအစာရဲမှာဆိုရင်ခက်ခဲလို့ရတာတခုမှမပါဘူးအခုကဒီဒေသမှာသူတို့ဒေသမှာရနိုင်တဲ့အရာလေးထည့်ထည့်ပြီးတော့သုံးရတယ်ပြီးတော့လွယ်လွယ်လွယ်ကူတယ်ဘယ်သူမှဆိုလိုက်ပြီးချက်လို့ရတဲ့နည်းလမ်းပေါ့နော်အဓိကအဲ့ဒါပဲပေါ့နော်အခုတို့ဒီ food and deco ဒီ on travel မှာဆိုလို့ရှိရင်အခုကဒီရောက်တဲ့ဒေသမှာရှိတဲ့ဒီအသေးနံပဲဖြစ်ဖြစ်ဒီလိုမျိုးစီတုပ်ဟုပဲဖြစ်ဖြစ်ပေါ့နော်ဘာလို့ရှိနေဒီကောက်ညင်းဆန်အရက်လေးတွေဖြစ်ဟင်းချက်တဲ့နေရာမှာသုံးလို့ရတယ်ဆိုတော့အခုကပြချင်တာလေဟုတ်ကဲ့လွယ်လဲလွယ်ကူရမယ်။နောက်ကူတိုင်းလဲချက်ထားတဲ့ချိန်မှာရလာရှိရမယ်။အဲ့ဒါကြောင့်မို့လို့လူလေးအကူအကျော်ပြ။ဟုတ်ကဲ့။ညီမဆိုလို့ရှိရင်အကူနဲ့ဒီမှာအနီးကပ်လေးနာနေရဆိုတော့ဟင်းချက်နေတော်တော်များသိသွားပြီကို။အေးခက်ပြန်ရလို့ရှိရင်အကူပြန်ရလို့ရှိရင်ဒီထဲကချက်လို့ရပြီပေါ့နော်။အခုရှိသေးတယ်ဒီကအစားဘီယာလေးထည့်လို့ရ။အော်အဲ့လိုရှိသေးလား။ဘီယာလေးဆိုရင်တော့အစားဘီယာထည့်ပြီးကြော်လို့ရတယ်။ဟုတ်ကဲ့။ဒါဆိုဘီယာတိုက်တဲ့ပရိသတ်တွေအများကြီးရှိမှာကိုတို့ကတော့သဘောကျမှသိကြတယ်။ကိုယ့်ရဲ့ရုပ်ဝန်တွေကိုနော်။အဲဗီယာကဒီကျမကြီးနဲ့ပတ်သက်တဲ့ဂျာနေမှာဆိုရင်ကျမတို့မှတ်သားမှုတယ်ကျမကြီးနဲ့ညီညွတ်တယ်ဆိုတာမျိုးပေါ့ဒါပေမဲ့အလွန်ကြုံတော့ဘယ်ရမှမကောင်းဘူးကိုကျမကြီးအတွက်တင့်တော်အောင်ထိမ့်သိမ့်ပြီးတောက်မယ်ဆိုရင်တော့ဒါလည်းကောင်းပါတယ်နော်ဒီတချို့မျိုးမျိုးဟာအစားအစာမှာဆိုရင်တော့ဒီလိုမျိုးအရက်တွေပိုင်းထက်ကနည်းတယ်ဒါပေမဲ့တိုင်းသားအစားအစာတွေမှာလည်းများတယ်အဲ့လိုကရားတို့ပါဆိုလို့ရှိရင်သူတို့ဒီသားမှာထက်တဲ့ထွတ်တဲ့ဆန်ရဲတို့နောက်ဟိုအခေါင်ရည်တို့ပါဆိုရင်အသားကိုဒီကျက်စီတာပေါ့နော်မရီနိတ်လုပ်လို့ရတယ်အထူးသဖြင့်ပေါ့လို့ဒီအမဲသားအစိမ့်တုံမလားအဲ့လိုရှိရင်ဒီလိုမျိုးဆန်ရက်တွေပဲထည့်တော့လို့ရှိရင်ဒီနည်းနည်းဒီဆန်ရက်ကဒီအသားကိုကျက်စီတာလေကျက်စီတော့အစိမ့်ဆန်လို့ရတယ်ဟုတ်ဟုတ်အဲ့လိုမျိုးရှိရအောင်နော်တိုင်းသားတွေကြတော့ဒီအသားတွေကိုအစိမ့်တုံပြီးတော့စားလေးရှိကြတယ်ဆိုတော့နော်ဒါလည်းလျှော့ချက်ပဲကိုဒါလေးလည်းကျက်တော့ဟုတ်တယ်ကိုဒီမှာ EY EY အဲ့ဒီလည်းမြည်ကြည့်ပါလားနော်မြည်ကြည့်ပါနော်ဟုတ်ကဲ့ခွားဆံကြွတ်နေတဲ့အရာစပါအောင်ဟိုအရင်ကောင်းလဲကောင်းလားစီတူရတာပါဒါတော့ညီမနှစ်နာရီပဲနှစ်ထားတာနော်ဟုတ်တယ်ဒီလိုတညလုံးနှစ်ထားပြလို့ရှိရင်ဒီရက်ပူပြရတာရှိတာပေါ့နော်ဟုတ်တယ်ကိုကိုပြောကြွတ်တက်ရတာလည်းပါတယ်ဟုတ်တယ်အရင်ကြွတ်တယ်ပြောခုနပြောသလိုဖျူးစီတော့ပါအကုန်လုံးမောင်းထည့်တာစီတူရတာအဓိကပါတယ်ပြီးတော့ချိုးရရတာလည်းပါပါနေတယ်ကိုအရင်တော့ကြောက်ပါရဲ့အခုလည်းသားကြောက်ကဲရောက်ရင်တော့ပြန်ပြီးတော့ကြော်ကြည့်အောင်နော်တောင်းချပါကိုလက်တွေ့တောင်းချပါအဲ့တော့မောင်ကြီးချင်းလေးနဲ့တွဲပြီးစားကြည့်အောင်ဟုတ်ကဲ့ဆက်လုပ်ရတယ်အီဘီလေးပေါ့နော်ဟုတ်ကဲ့အခုလည်းမြည်ကြည့်ပါအောင်မြည်မယ်မြည်မယ်အခုကကိုယ့်ရဲ့လက်ရောင်ကိုပြန်ပြီးတော့စားမယ်အဲ့ပါစားဒီမှာချက်တာအချိုလေးနဲ့တရားအချင်းလေးနဲ့စီပြေလာကိုရေကွန်စားရန်ကုန်ကျွတ်နေပြီပေါ့နော်ဟုတ်တယ်နော်ခါလေးနဲ့တွဲစားလိုက်အရင်က
မနက်ကဝယ်တာမွေးခြင်းရလဲလက်စက်လေးနဲ့ကောင်းတယ်နော်ကောင်းတယ်နော်ဒီနေ့တော့တသားကြော်စားမှာဒီမှာဆိုလို့ရှိရင်သူကကျွနေတယ်အထဲမှာဆိုလို့ရှိရင်ဒီအញ្ញမ်းချောင်းချောင်းတွေပေါ့နော်ပြောရဆိုတော့ဒီစားကောင်းဟုတ်တယ်ตัวตาจ๋าจ๋ามาว้าเลยဟုတ်တယ်မင်းနေว้าတာမျိုးလေးရှိရယ်ငင်းစားတော့ကောင်းတယ်ဟုလာလာဟုတ်တယ်ကွာတတဲ့ရဲ့နဲ့ရွာနဲ့မတူရက်ခွက်လေးတိုင်းပဲတော့ကွနော်ဒီရွာလေးရဲ့နာမည်ကអော်យោရွာเนาะဟုတ်ရွာဟုတ်တယ်ဟုတ်ကဲ့ဒီပင်းတရားမှာဆိုရင်ဗောနော်ဒီလိုမျိုးအုပ်ဖို့လုပ်ငန်းရှိဆိုတာအကိုဆောက်အောင်မသိဘူးတိလားဟုတ်တယ်ကွနော်ဒီပင်းတရားမျိုးရောက်မှအခုအုပ်ဖို့လုပ်ငန်းဆိုတာဆိုတော့သိရတယ်ပြီးတော့ဒီရွာလေးကလည်းអော်យោရွာเนาะဟုတ်ကဲ့အဲ့တော့ရွာလေးကခုနကကျွန်မတို့ပြောသလိုမျိုးတန်းရှင်းတက်ရဲ့ပြီးချစ်စရာကောင်းတယ်ပြီးတော့သူတို့ရဲ့အုပ်ဖို့လုပ်ငန်းဘလောက်များစိတ်ဝင်စားစရာကောင်းလဲမြေသွားလေးတာကြီးอ่ะနောက်ကွနော်အော်ယောရွာကလေးကတက်ပြက်ပြီးတော့နေချင်းစရာကောင်းလာပါတယ်အဖွားဦးလိုပဲဦးလုံငန်းနဲ့တနိုင်တစ်ပိုင်အသက်မွေးချသူတွေကလည်းအများကြီးပါပဲတကုတ်ကုတ်နဲ့လုံနေတဲ့အဖွားဦးရဲ့ပုံကသွက်လက်နေပါတယ်ဦးရီတလုံးနဲ့တလုံးလုံးသွားတာကလည်းမြင်လိုက်တာနော်ကဲအခုအိုးရီအကြောင်းလေးလာကြည့်အောင်နော်အိုးတလုံးရဖို့အတွက်အိုးလုတ်တဲ့မြေတွေကိုရွာထိတ်မှသွားတူပါတယ်ပြီးရင်နော်အိုးပုံသွင်းဖို့အတွက်ရှင်စည်းတွေဝင်နေပြီးရင်အဖွားအိုးရဲ့စိတ်ကူးအိုးပုံလေးတွေတအိုးပြီးတအိုးထွက်လာတော့တာပါပဲအဲ့ဒီအိုးကိုပဲနေလန်းအိုးရိုက်ပုံသွင်းလုပ်ရပါသေးတယ်ပြီးရင်အိုးတွေကိုမိဖုတ်ဖို့အတွက်ထင်းတွေကိုရှိသလောက်ခင်းရပါတယ်ထင်းတွေပေါ်မှာအိုးတင်ပြီးရင်လေးဘက်လေးတန်းထင်းတွေထပ်ပုံကောက်ရိုးတွေကိုမြင်းနေဖော်ထားတာမှန်ပြီးတော့မီးရှို့တော့တာပါပဲရိုးရအနည်းနဲ့တနိုင်တစ်ပိုင်းလောက်တောင်မလို့အိုးလေးတွေဟာအဖိုးနေပြီမဲ့စည်စနာပါလာပါတယ်ဆရာလေးဒီအိုးလေးရေနော်ဟုတ်တယ်ဒါအနုပညာပဲနော်အကုန်လုံးဟုတ်တယ်နောက်တစ်ခုအကူတည်တယ်ဘယ်လိုကောအဲနိုင်ငံသားမှာဆိုလို့ရှိရင်ဒီလိုမျိုးဟာကိုသူက shopping center ထဲမှာတောင်သူဖွင့်ထားတာအော်ကိုယ်စိတ်ချက် design လေးကိုအဲ့နာအဲ့ဒီ shopping center ထဲမှာပင်လို့လို့ရတယ်မြို့အိုးလုံးမလားဘယ်လိုခွက်လေးလုံးမလားပြည်ရတယ်ပြန်တယ်ကိုယ့်အိမ်ကိုပြန်ယူသွားရုံပဲဟာပေါ့အမှတ်တရကိုယ်ကိုယ်တိုင်ဖြန်းနေထားရဲဆိုပြီးဟိုမှာဆိုရင်တော့အာဘင်လေးကိုထည့်ဖို့တာပေါ့တော့မြန်နေမြန်နေနော်မလွယ်ဘူးတော့ကောနော်ဒီလိုမျိုးလေးလှည့်တတ်ဖို့ပြောပုံဖော်ဖို့ဆိုတာလေတော်တော်ဘယ်လိုခေါမလဲအတွေ့အကြုံတွေအချိန်တွေနော်အဲ့လိုမျိုးညှိနှိုင်းထားပါရမယ်ထင်တယ်အဖော်တော်လိုက်တာအမျိုးသမီးတွေပဲအိုးလောက်တာအမျိုးသားတွေကမြေကြီးတည်ပေးရပါအဖော်ကအတွေ့အကြုံအရင်များနေနေတယ်နော်သူရမ်းမြန်တယ်အချိန်အစအစအရင်ကတည်းကအိုးကြီးအသေးသေးလားဟုတ်တယ်အခုလို့လို့မဆိုချင်တိုင်းပါနေအောင်ပြန်ပြန်မလားဘယ်လိုလုပ်ရမလဲဆိုတော့လေပုံစံစားတစ်ခုလေးတစ်ခုလေးဟုတ်တယ်ထိုင်ကြည့်နေတဲ့အချိန်တည်းမှာတမျိုးဒီဇိုင်းအမျိုးမျိုးတွေတိုင်းပြီးတော့ပြလို့လားရမ်းတော်တယ်နော်ဦးလုံးပုံတွေကိုလည်လာပြီးသွားပြီဆိုတော့မြို့ပြင်ကိုသွားကြမယ်ဒီဂရီရှင်းလုပ်ဖို့အတွက်လေးလိုက်ခဲ့ပါအောင်နော်ရောက်နေတဲ့နေရာလေးကိုညီမစိတ်ထဲမှာလေရောင်စုံပကြီကားတစ်ချက်တည်းရောက်နေတယ်လို့တော့ခံစားရတယ်။ဟုတ်တယ်။အခုလည်းအဲ့လိုပဲခံစားရတယ်။ဟုတ်တယ်ကို။ညီမတို့ဒီနေရာဆိုလို့ရှိရင်ရိတ်သိမ်းလက်ဆအချုံကြီးရယ်။အနောက်မှာကျတော့ဒါကလပဲကင်းနေတာပေါ့နော်။ဟို
ကိုယ်လောက်မှာဆိုလို့ရှိရင်အကိုကြည့်ပါအောင်ဒါသူစိတ်သိမ်းထွင်ရထားတဲ့မြင်နေရတယ်ဆိုတော့လေအရာကအစိမ်းရဲ့အဝါရဲ့ပြီးတော့အနည်းရဲ့တကယ်ရအောင်ဆုံးမယ်ညီမဖြစ်ဒီလိုနေရာမျိုးမှာရောက်မယ်လို့စိတ်တော်မကူဘူးဟုတ်တယ်အကိုဒီပင်ရောက်လာတဲ့အချိန်ကစပြီးအကိုဒီလမ်းရဲ့ဘယ်ဘက်ညာဘက်မှာဆိုလို့ရှိရင်ဒီလိုမျိုးရအောင်ဆုံးအကွက်တွေဆိုတော့လေတကယ်ပကြီးကားတခြားထဲကိုအ
နောက်ဒီမှာလည်းဈေးသွားတဲ့အချိန်မှာလည်းဈေးမှာဒီလိုဂျုံယိုးနဲ့တော့ဒီအုတ်ထုတ်ပြီးတော့ပြီးတော့ပို့ပြီးအဆင်ပြေသွားတယ်နော်။အော်အဲ့ဒါကြောင့်မို့ကျွန်မစိတ်ထဲမှာလည်းအခုအုတ်ထုတ်လေးဝယ်တော့ decoration လုပ်မယ်လို့ပြောနေတော့ငါစိတ်ထဲမှာပုံမှန်တိုင်းပေါ့နော်။ table setting မှာဒါအောင်ထည့်သုံးမယ်လို့ထင်နေရ။အခုတော့အကူကအုတ်ထုတ်လေးကိုအလှဆင်မှာပေါ့။ဟုတ်တယ်။အုတ်ထုတ်လှလှဆင်မှာဒီမှာဆိုရင်အုတ်ထုတ်အကြီးတလုံးရှိမယ်အသေးတလုံးရှိမယ်။ဟုတ်ကဲ့။ဒါလေးကတော့အခုခု ready လုပ်ထားတာပေါ့နော်။ဒီမှာဆိုစင်နာမသိအောင်မသိလိုက်ဘူး။စောစောတော့ပါပေါ့နော်။ဟုတ်ကဲ့ကော။ဒီမှာဆိုရင်ဒီမှာဂျုံတရားလေးရှိမယ်။ဂျုံလေးနဲ့ထည့်ထားလေးပေါ့နော်။ဟုတ်ကဲ့။နောက်ဒီပန်းလေးဆိုလို့ရှိရင်လည်းဒီလမ်းဘေးမှာဝဲရမှာအများကြီးတွေ့နေတဲ့ပန်းလေးတွေပဲ။နောက်တစ်ခုကဒီသိရတာကအဲ့အပွင့်ရဲ့ဒီအရွက်ပေါ့နော်။အရွက်ကသွားပြီးတော့ခြေပြီးလမ်းကြီးမှာတကယ်ပင်စိမ့်နဲ့တော့ရတယ်ဟုတ်လားကိုတော့အဲ့ကြောင့်မို့အခုဒီတော့ပြောပြရပါတော့နော်ဒီပင်စိမ့်နဲ့ဒါဆိုလို့ရှိရင်စိတ်သားရင်းချက်မဆိုလို့ရှိရင်ဒီအရွက်ကိုထွက်ချက်လို့ရတယ်အဲ့ဟုတ်တယ်နော်ဟုတ်တယ်ရမ်းကိုမှုရခက်အမွေးဆိုင်လေးထည့်လို့ရတယ်ဒီပဲနော်တော်တော်နဲ့တော်မွေးရဲ့ကိုဒီလိုပဲဒီမှာဆိုလို့ရှိရင်ဒါလေးတွေပန်းချောက်ကလေးပေါ့ပန်းချောက်ချိမယ်ပထမအဦးဆုံးမလုပ်မယ်ဆိုလို့ရှိရင်ဒီအုတ်ထုတ်ပါလို့ရှိရင်ဒါတော့ flora phone ကအခုလိုပန်းအုတ်ထုတ်နေကြပန်းအုတ်ထုတ်လိုက်တော့ဒီတော့ဟာလေးကိုမှဒီမှာဒီ wire နဲ့ဒီမှာတွေ့ထားတာပေါ့နော်ဟုတ်ကဲ့ထားလိုက်မယ်ဒါပြထားရေးစိမ်းထားပြီးသားပုံစံပါเนาะဒီပန်းအဆိုးအကိုတော့မှာဒီ flora phone ဒီအဒီဟာကိုတုံးတာတကယ်လို့ပန်းချောက်ကိုတုံးမှာလို့ရှိရင်နောက်တစ်မျိုးရှိသေးတယ်ဒီ sponge ပေါ့နော်မျိုးချောက်ကိုတုံးလို့ရတယ်เนาะဩဟုတ်ကဲ့အခုဒါဆိုရင်ဒီလိုပန်းလားစင်တဲ့နီလန်းကိုနာမည်ဘယ်လိုခေါ်လဲအာဒါမျိုးဆိုလို့ရှိရင်အကိုတို့ဒီ flower power လို့ပြောလို့ရတယ် power ဟုတ်ကဲ့ဒီဘက်ကဒါမျိုးလို့ရှိရင်ဒီ community annual dinner တွေမှာဆိုလို့ရှိရင်ဒီအမျိုးသမီးတွေရောအမျိုးသားတွေရောဒီပန်းတွေနဲ့လှဆင်ပြီးတော့ဝတ်ဆုံနေမှာလည်းတလို့ရတယ်အဲ့ကြောင့်သူ့အမျိုးသားတွေပြည့်အမျိုးသမီးတွေပြည့်လို့အထုပ်လေးစောင်းပြီးတော့မှဒီ flower power ဆိုတဲ့အင်းဟိုဒီတိုက်တဲလေးနဲ့ညီအောင်ဆိုပြီးတော့သွားရလူတိုင်းကအဲ့လိုပန်းနဲ့ဆင်ပြီးသွားကြတယ်။ဟုတ်ချက်လိုက်တာနော်။ဟုတ်တယ်။အဲ့ကြတဲ့ခါကျတော့အခု customer တွေဆိုလို့ရှိရင်အခုအမြူလာပြီးအတ်တာပေါ့နော်။အဲ့ဒါဆင်မှာအခုဒုမျိုးလေးလုပ်ပေးတယ်။ဟုတ်ကဲ့။ဟောဆက်လိုက်အောင်နော်။ဟုတ်ကဲ့။ဒီမှာဆိုကြတော့တောက်ခက်ကလေးပေါ့တောက်ခက်။ဒါဆိုလို့ရှိရင်လည်းလမ်းဘေးမှာဟိုမှာပဲအခုကားရထားတဲ့နေရာပတ်ဝန်းကျင်မှာဆိုတောက်ခက်တွေအများကြီးပဲနော်။အဲ့ကြဒီဟာလေးနဲ့စပြီးထိုးလိုက်နော်။အဲ့ကြာတော့အကိုတုံးထားတဲ့ပန်းတွေပေါ့နော်ဒီအထုံးလေးမှာလှဆင်ထားတာတွေကအခုဒီပဝင်းကျင်မှာခူးလို့ရတဲ့အရာလေးတွေပဲဟုတ်ပါတယ်ဂျုံရယ်တောက်ခက်ရယ်ပြီးတော့ဒီပန်းလေးခုနပြောတဲ့ကိုအနှံ့မှုရယ်ဆိုတဲ့ပန်းလေးနော်ဒါလေးတွေအတွက်လည်းဒီဟာကိုကြောက်ဒီဟာအယူကပျော့တယ်ဟုတ်ကဲ့ဆိုတော့ကိုဒီမှာဆိုလို့ရှိရင် green wire ဒါမှမဟုတ်ရှင် wire အစိမ့်ပေါ့နော်ဟုတ်ကဲ့ဒီအစိမ့်ဆိုလို့ရှိရင် UO wire ဆိုလို့ရဟုတ်ကဲ့အစိမ့်ကြတော့ဒီထဲမှာပျောက်သွားတာပေါ့ပျောက်သွားတော့ကျတော့ wire ကိုဖြောက်တဲ့သဘောဟုတ်ကဲ့ကိုနော်အော်အဲ့လိုမျိုးလေးထည့်လိုက်တယ်ဟာတဲဟုတ်ပါလားအဲ့ဆိုရိုးရက်လေးဖြစ်သွားတာပေါ့နော်အကိုဟုတ်တယ်ရိုးရက်ဖြစ်သွားတာပေါ့နော်ဒီပန်းလေးကတော်တော်ထူကြတယ်နော်အကို66လေးပြီးတော့အကြာကြီးလက်ခံတယ်သူကချောင်းကြီးတော့မလို့ဘူးလေဟုတ်ကဲ့ဟောရရပေါ့ဒါလွှဲဆွဲလိုက်ပေါ့နော်ဟုတ်ကဲ့ဆွဲဝိုင်းရိုးရက်လေးဖြစ်အောင်ပေးလိုက်ရမယ်နော်ပေးလိုက်နော်ဒီထုတ်လေးကတော့နည်းနည်းသေးတော့ပန်းလေးအများကြီးတော့ကြာမလို့ပေါ့နော်အကိုဟုတ်ကဲ့ပန်းပြောလို့ရှိရင်ရိုးရက်အောင်အဲ့လိုမျိုးထည့်သုံးလို့ရတယ်နော်ဒီမင်းသားောင်းနေမှာတုံးနဲ့ရင်ကပ်ပန်းပြေးပြရမှာဟုတ်ကဲ့ကိုအဲ့လိုရင်ကပ်ပန်းအကြီးစားကိုတုတ်ပြီးမှဒီဖိုတိုမှာကတ်လိုက်နေရအစဉ်ပြေဟုတ်တယ်နော်အကိုအယောင်လေးကလိုက်ဖက်တယ်အဲ့လိုရှိမှဂျုံဒီဆက်ပြထိုးဟုတ်ကဲ့နော်အခုကခုနအကိုပြောတဲ့ပန်းနော်လာနေတော့ဒီပန်းလေးဟုတ်တယ်ဘယ်လိုမှမထင်မထားဘူးဒီပန်းလေးဆိုဟုတ်ကဲ့အဲ့လိုရှိအကိုဂျုံလေးနဲ့ဆာရီကိုအဆုံးသတ်နော်ဟုတ်ကဲ့ဟိုတို့ကဘာရောင်နေဆိုလဲဟိုဖုန်းနိုင်ငံမှာဂျုံလေးအရောင်စေးမှုတ်တယ်ဆိုတော့ဟိုစေးမှုတ်ကိုရွှေရောင်ငွေရောင်ကိုရဲ့ဒီ decoration ဘာမှမတည်ပြီးတော့ပါတော့ရောင်တို့ရဲ့ event နဲ့လိုက်ပြီးတော့ဟုတ်တယ်ဆိုဆိုလို့ရတယ်နော်ရပြီနော်ဂျုံငင်းထဲမှာပေါ့နော်ဂျုံအထုပ်လေးကိုလာစမှာပေါ့နော်ကျောင်းနဲ့ပြုတ်တော့ကျွန်တော်လောက်ထားတဲ့ဂျုံရိုးပေါ့နော်ဂျုံနဲ့လောက်ထားတဲ့အုတ်ထုတ်လေးပေါ့မှာဒီဂျုံနှံလေးတွေနဲ့ပြန်ပြီးအလှဆင်ထားဟုတ်တယ်အဲ့တော့အခုစောင့်ကြည့်မယ်လေဒီအုတ်ထုတ်လေးဖယ်လိုက်ပေးညာပေးညာဒီကတော့အကိုအတွက်ပေါ့အကိုအတွက်ဆက်စရာလေးတော့အကိုဒါဆိုလို့ရှိရင်တကယ်ချင်းတွေလက်ဆောင်ပေးလို့လည်းရတယ်လက်ဆောင်ပေးမယ်ဆိုလို့ရှိရင်ညီမထင်တယ်ပန်းဆိုမတုံးမဲနဲ့ပန်းချောက်လေးထည့်ပြီးတော့တုံးပေးတာပေါ့နော်ရတယ်ဟုတ်ကဲ့နော်ဒါဆိုလို့ရှိရင်အကိုရဲ့ decoration တွေကအဆင်ပြေသွားပြီဒီအရန်ခါတဲ့ရှူကင်းနေလိုက်ပြတော်တာပေါ့နော်ဟုတ်တယ်အကိုထူးကြီးကြပဲနော်အကိုနေရာဆက်ဆက်လေးတွေကြမှာ
decoration ลั่นๆเลยลงแต่เจ้ากูตาจังอะคือส่วนหลับไปจงสายคืนนี้มาจงเท่าเลยสาวนี้ยาบาบิงปริตติเลยไอ้มาเอาเท่าเลยกูชี้เนาะจะเชื่อเราไหนมามาเนาะแล้วนี่รีมาเลยเป็นเจ้าหนุ่ยที่ใช้ในยาริโกปริตติเลยลั่นๆมือจะยายกูจะเสพดอมมาบ้างถ้าเจ้าปริตติเนี่ยแล้วนี่มาเป็นสาวดีจังไหมเนาะ